ယနေ့ဒီဇင်ဘာလ10ရက်နေ့မှာအမျိုးသားအမျိုးသမီးမီတာ900ကနုကရလေးလောက်ပြိုင်ပွဲ6ပွဲကိုဆက်လက်ကျင်းပရာမြန်မာကရွှေတစ်စိစုတစ်စုငွေတစ်စိစု3စုထပ်မံရရှိခဲ့ပါတယ်အမျိုးသားတူချင်းကနုလေးလောက်ပြိုင်ပွဲမှာတော့အင်ဒိုနီးရှားကပထမမြန်မာက10မိနစ်59.66စက္ကန့်နဲ့ဒုတိယထိုင်းကတတိယရရှိခဲ့ပါတယ်Bruce medalist from Singapore, white and brand new week.ဒုတိယဆုရရှိသောဗီယက်နမ်နိုင်ငံအသင်းမှတောက်ခွိုင်ငူရီဆုလက်ခံရယူမှာဖြစ်ပါရဲ့ရှင် Silver medalist from Vietnam တောက်ခွိုင်ငူရီပထမဆုရရှိသောထိုင်းနိုင်ငံအသင်းမှကန်ဆန်6ဘော်ရီဘွန်စီဆုလက်ခံရယူမှာဖြစ်ပါရဲ့ရှင် Gold medalist from Thailand Christmas itThank you for giving the medal awards to the winners. You got the medal. We are very proud of you. Indonesia got the medal. We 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 got the ရှင်ရကစားတဲ့မီတာ900ကနုကရလေလောပြပွဲပွဲစဉ်တွေမှာတော့အင်ဒိုနီးရှားအသင်းကရွှေ3ခုထပ်မံရရှိခဲ့ပါတယ်အမျိုးသမီး4ယောက်တွေကရက်လေလောပွဲစဉ်မှာတော့မြန်မာက1မိနစ်44.56စက္ကန့်နဲ့ပထမအင်ဒိုနီးရှားကဒုတိယဗီယက်နမ်ကတတိယရရှိခဲ့ပါတယ်
Indonesia paling kiri ya Pak? Yeah, I see my tennis bullet.